Chelsea Dingo, Chimiano, Abini Jare, Chelsea Chip, Nigore, Chelsea Chip, Breta Dui, Alome, Minglavalu, Pianabido, No Consata Lipare, Chelsea Drenue, Chelsea Jangari Coupe, Tita, Poman, Disabini De, Juno Ye, CBTV, YouTube, Chenigalile, Pianabido, Chosurai Pare, So Breta Dui, Nine, Leshi Chima, Ledan, Shizwane, Samuel Niare, and it had Yashiho, Tabrita, the Alonti Dai, Russia, Ukraine, General Yikingani Bido, Satin B, Russia Ye, ကျွန်တော်တို့ဟိုတတိတွေကိုတော့နောက်အထူးသဖြင့်ရုရှားနဲ့ဆက်ဆက်တဲ့တတိတွေကိုဆန်ရှင်နေချတဲ့အခါမှာကျွန်တော်စိတ်မကောင်းစွာနဲ့ကျွန်တော် ကျွန်တော်တို့ရေလန်ဆွဲသူအဖြစ်ရွေးချယ်ခြင်းခံခဲ့ရတယ်လို့သိရတယ်။
I know my sister don't mean I'll let her go confirm big it a bully so the laws a major chassis thing go and I have a way would a young or close pit to our garo at a bully to super loop up your map today now so do any negaro to bully to a solution coaching us up you know now I can't you can yell out to ma to the big UK government agent approve very you are me diga chassis thing away you go in lines in ဒါကျွန်တော်တို့အစိုးရစီကနေပြီးတော့သူတို့အနေနဲ့ခွင့်ပြုချက်ရယူသွားမှာဖြစ်တယ်ဒီကြားထဲမှာချက်စီတင်းကိုရောင်းချရဲ့ တော်တော်ကြံသေးတယ်ပေါ့လေဒါပေမဲ့ဒီ through now so and in a sunu genari shilu shinle sunu lu yare aku da chassi ye jiwe chakaro poli rogo kwe biu gere rain gru gale chono ru to poli rogo prefer pike de lu chono ine tamma lu ya biro poli ro nene soya si ga approve ya bu utrobe lu ro re so ro tro re chassi ten ye naga ku sima bangwe ya me nain zong no da chono na thong tong sa ne ma na ku ne thi tro nain zong da chono senil mono အတွင်းမှာချက်စီတင်းကိုလုံးဝရောင်းချလို့တော့ရမှာမဟုတ်ဘူးသူတို့အကောင်းဆုံးလက်ပတ်နိုင်အောင်လုပ်ရမယ်ဆိုတဲ့အချက်တွေပါပြီးတော့ကျွန်တော်တို့အကြံဉာဏ်သိထားရတယ်ပေါ့နော်ဒါပေမဲ့ဘာတွေထပ်တိုးပါဝင်လာမလဲဆိုတာကတော့သူတို့အသင်းကိုဝယ်ယူပြီးတဲ့နောက်ဒါမှမဟုတ်ဒီခုနှစ်ရဲ့အတွင်းမှာကျွန်တော်တို့တွေတစ်ခုပြီးတစ်ခုတော့ဖြည်းဖြည်းချင်းတော့သိလာရလိမ့်မယ်လို့ကျွန်တော်အနေနဲ့ကတော့မ
ဲ့အချိန်မှာအသင်းပိုင်းရှင်တစ်ကိုအမြန်ဆုံးရရှိဖို့အတွက်တောင်းတနေကြတဲ့အနေအထားမျိုးမှာပြည်သက်တွေရဲ့ဆန္ဒကတော့ပြင်းပြောက်ဖို့အတွက်လက်တကန်အလုံးပါပဲရှိတော့တယ်လို့ပြောလို့ရတယ်ဒါပေမဲ့မပြင်းပြောက်လို့လည်းမရဘူးအခုက Premier League ပွဲစဉ်ကကျွန်တော်တို့ပြီးတော့မယ်ပေါ့နော်ပြိုင်ပွဲကပြီးတော့မယ်မကြခင်မှာဒါမျိုး transfer အတွက်အလုံးလောက်ရတော့မယ်အပိုင်းတွေကစီကြိုပြီးစောင့်နေတဲ့အနေအထားမျိုးမှာ Chelsea အသင်းဘက်ကလည်းတိတ်ပြီးအချိန်ဆွဲလို့မရဘူးအခုပြည်သက်တွေအားလုံးသိတဲ့အချိန်မှာကျွန်တော်အပြောင်းရွှေ့ကိုကြည့်မယ်ဆိုလို့ရှိရင် Chelsea အသင်းနေနဲ့လှုပ်ဆောင်ရမယ်အပြောင်းရွှေ့အတွက်လှုပ်ဆောင်ရမယ်အချက်လက်တွေကအများကြီးပဲဒီအနေအထားကပိုင်ရှင်သစ်ရောက်လာမှပဲအဆင်ပြေမှာဒါပေမဲ့ပိုင်ရှင်သစ်ရဲ့ policy တွေကရောဘယ်လိုရှိမလဲဆိုတာကိုလည်းကျွန်တော်တို့အနေနဲ့စောင့်ကြည့်သွားရဖို့အတွက်တော့ရှိတယ်ဒါပေမဲ့ဘာပဲပြောပြောဗျာဒါ transfer မှာအလုပ်ရှုံးမဲ့ Chelsea အသင်းနေနဲ့ဒါမျိုးအမြင်မြန်လေးခြေလန်းစတင်ဝင်ရမယ်ဆိုလို့ရှိရင်တော့ပို့ပြီးတော့အပေရှူတော့ကပဲជីជីပိုကောင်းလိမ့်မယ်လို့တော့ကျွန်တော်အနေနဲ့မြင်တာပဲဖြစ်တယ်ဆိုတော့ပြည်သက်တွေစောင့်မျှော်နေကြတဲ့ဒီအသင်းပိုင်ရှင်သစ်ကိစ္စကတော့ကျွန်တော်တို့အခုချိန်မှာတော်ဘိုးလေးတို့ကကွန်ဖာန်သွားပြီးပဲဖြစ်ပါတယ်။နောက်ကျွန်တော်အနေနဲ့ပြည်သက်တွေကိုသတင်းတစ်ပုဒ်တင်ဆက်ပေးချင်တာကဒီအာမန်ဒိုပရောဂျာရဲ့အနာဂတ်နဲ့ပတ်သက်ပြီးတော့လက်ရှိစောင့်အနေနဲ့နှိပြတ်ဖြစ်သူဟဆန်ဟူကတော့ဒီယာဒီဟာဆိုလို့ရှိရင်အာမန်ဒိုပရောဂျာအတွက်တကယ်ကိုဖန်တက်စတစ်ဖြစ်တဲ့ယာဒီတရားဒီဖြစ်လိမ့်မလို့သူအနေနဲ့ယုံကြည်တယ်။အာမန်ဒိုပရောဂျာကိုအသင်းမှာပဲဆက်စီစေချင်တဲ့ဆိုတဲ့အပေါ်မှာသိပြီးတော့အံဩစရာမရှိနိုင်ကြောင်းနဲ့သူကိုယ်တိုင်လည်းအာမန်ဒိုပရောဂျာကိုစောင့်အနေနဲ့မှာပဲဆက်ရှိစေချင်တယ်ဆိုပြီးတော့ဟဆန်ဟူကတော့ပြောခဲ့တယ်။ဒါပေမဲ့အခုချိန်ဟာ Chelsea အသင်းနဲ့ negotiation လုပ်ဖို့အတွက်ကောင်းမွန်တဲ့အချိန်ကောင်းတစ်ခုမဟုတ်ဘူးလို့သူအနေနဲ့ယူဆပြီးတော့သူတို့အနေနဲ့အာမန်ဒိုပရောဂျာရဲ့ saturation ကိုရာသီကုန်မှပဲ Chelsea အသင်းနဲ့ဆွေးနွေးသွားဖို့ရှိတယ်ဆိုပြီးဖော်ပြလာခဲ့တယ်။အဲသူတို့ဘက်ကတော့အာမန်ဒိုပရောဂျာအနေနဲ့စောင့်အတန်းသိမှပဲဆက်နေမယ်ဆိုလို့ရှိရင်တော့အဲသူတို့အတွက်အရန်ကျွန်တော်တို့ပျော်ရွှင်စရာကောင်းတဲ့အခိုက်အတန့်တစ်ခုတော့ဖြစ်လိမ့်မယ်။ဒါပေမဲ့ကစားသမားရဲ့အနာဂတ်နဲ့ပတ်သက်ပြီးတော့လွတ်လွတ်လပ်လပ်ပဲသူ့အနေနဲ့ရွေးချယ်ခွင့်ပေးထားပြီးတော့ကစားသမားရဲ့ decision အပေါ်မှာသူ့အနေနဲ့ respect ပေးသွားရမှာဖြစ်တယ်ဆိုပြီးတော့ဟဆန်ဟူကတော့ပြောကြခဲ့တယ်။နောက်ပြီးတော့လက်ရှိပြသနေတဲ့ခြေစွမ်းတွေအရာအာမန်ဒိုပရောဂျာဟာစောင့်အတန်းသိနဲ့ပို့ပြီးလိုက်ဖတ်တယ်။စောင့်အတန်းသိမှသူ့အတွက်ပို့ပြီးတော့ကျွန်တော်တို့လိုကောင်းမယ်အခွင့်အရေးတွေ chance တွေပို့ပြီးတော့လာမယ့်ရာသီမှာလည်းအများကြီးရှိထားတယ်ဆိုတော့ကိုတော့ကစားသမားကိုယ်တိုင်လည်းသိနိုင်ပါတယ်ဆိုပြီးတော့ဟာဆန်ဟူကတော့ပြောကြခဲ့တာပါဒါပေမဲ့တစ်ဖက်မှာလည်းအားလုံးသိတဲ့အတိုင်းအာမန်ဒိုပရောဂျာရဲ့ saturation ကသောမတ်တူခဲအပေါ်မှာလည်းမူတည်နေတယ်ပေါ့နော်တူခဲအနေနဲ့ကစားသမားကိုလာမယ့်ရာသီမှာသူ့ရဲ့ squad မှာထည့်သွင်းမလားသူ့ရဲ့ plan ဒီမှာပါဝင်မလားဆိုတော့လည်းကျွန်တော်စောင့်ကြည့်သွားဖို့ရှိတယ်အကယ်၍တေချာတာတော့တူခဲရဲ့ squad မှာသာမပါဝင်ခဲ့ဘူးတူခဲရဲ့ season တွေမှာသာမပါဝင်ခဲ့ဘူးဆိုလို့ရှိရင်တော့အာမန်ဒိုပရောဂျာအနေနဲ့စောင့်အတန်းသိမ်းမှာပဲဆက်ပြီးတော့နေသွားနိုင်တယ်maybe ပြောင်းရွှေ့ခေါင်းပြောင်းရွှေ့သွားနိုင်တဲ့အနေအထားမျိုးတွေတောင်မှရှိနိုင်တယ်လို့ကျွန်တော်ကတော့ယူဆတာပဲဖြစ်တယ် quality player တယောက်ဖြစ်ပါတယ်လူငယ် potential မြင့်ကစားသမားတယောက်ဖြစ်တယ်အသင်းကိုတော့ပြန်ခေါ်ထားတဲ့ player တယောက်လို့တော့မြင်နေဗျဒါပေမဲ့ကျွန်တော်ရဲ့နီးပြကြည့်
Thomas Tuchel ye amie nga yo blue shi nai mle bo le Amando Broja go tu ni ne blue myo tat mat tha nai de le atin ma ga le lo se Lukaku Fana ga Fana ro pyan kaung ni de bo no Lukaku ga ro ayain lo ma phit bu so me di ni yaw shi ni de ani tha ma tai sin mu ri ayain pong twa me ani tha myo le shi de Kai Havertz ga le ka sa nai no so di saturation ga le blue phit la mle so sai win sa bu saung ji ya bu shi de naw chon ro atin ma nga kho yu tha de da Saunius ne patat pi ro le Saunius ye anagat ne patat pi da Thomas Tuchel ga le ma ni ga interview ma phit ja ke ba de to get your jagged agaro decay sun and better video kuchi ma to mapyojin devu bono lolos ma personally ya Saunius dwa chassis de ma yan kakere chain nigo petangere surago to nine knowledge of toma to care of your jagged I mean yadigo ma perception less rago through nine so pitcher chatwa me subiro to canine pure lolos ma to low nine agaro Saunius go to nine push low me I mean me Saunius de better blue to nine china mi by subiro to care pure tare Saunius ye choosa atomule poma to nine appreciate low the low salapiro to your import to go amyaji to nine myolin tajo to care of pure let your boys in Ma to go. Gong dong don't up with Abu Shibido. Do yet Nagane but the Bido Garo. Shadi Goma Bedu Nine General Sompia Chatwa Mapete Subido. Toma to care of your jacket up a pupare. So, sound years gale chasing who John Tia Ingan and Pelshi Lange be met in the Lau G General to a low Yamapikere Nitamu Bono, in the Lama Pomio Kate Nitari Jow. Shadi Goma do ye meeting Latin Pete at the Ladigo Matrix in Tayame Subido. Name Chini. Play at Yalule, Jorunine, Piolu Yare, Pamale, Pasuna, Dingale, Saunia School, a same as Annie Surret, Tinigule, a Jorunine, Jan Yara, Relashida, Pepare. Now Joru reaches his dinine, the Kazinia, to a Saunjini, Tema, and the Druye transfer list, Twatlarevo, no Arini Tama, Judas Gondiga, Taiso Machini Bido, I know my Port Torres, Shini, Abepede, I know my Wesley Fufana, Roshini, Devono, and his own chassis dinine, and Nakan Sangaya Lago Tagata, Saunjini, they look at Jorunet than Kissingale. Popia lakera with Piparakumia. So Darigaro Tigni Manati, Yashitare, Chessy, the Tim Lidigo, Jonoe, CBTV break that Nikuri to a disabila with Pipare, Jonoe, CBTV, Juju, Chenegaro, Tamu, Chessy, the Renway, Chessy, Jonigo, Tita, Mira, Poma, disabina, Pilu, Jonoe, Chenelego, like and subscribe low at the end, like and subscribe low tabulo, Apilu Yavas, John Pujajimare. Now that Chessy, the Renway, Chessy, Jon, and Pianduja, see you next video.